လုံးမမင်္ဂလာပါတစ္ဆတ် channel ကနေပြန်လဲကြိုသူလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ညှောက်ပြည့်မဲ့ဤပညာလေးရတော့မက်ဆန်ဂျာမှာကျွန်တော်တို့ပို့လိုက်တဲ့စာကိုကျွန်တော်တို့သတ်မှတ်ထားတဲ့အချိန်ရလို့ရှိရင်အော်တိုပြတ်သွားအောင်ပြုတ်တဲ့ဤလေးကိုကျွန်တော်ပြပေးမှဖြစ်ပါတယ်ကျွန်တော်ရဤညှောက်ပြည့်ညဗီဒီယိုဖိုင်လေးကိုမကြည့်ခဲ့ ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးရောင်းတာမှရှိသေးတယ်။ subscribe လေးကိုလည်းတစ်ချက်နှိပ်ထားပေးဖို့ကျွန်တော်တောင်းဆိုပါရစေ။ကြလို့ subscribe လေးကိုတစ်ချက်နှိပ်ထားပေးပြီးဆိုရင်เนาะဒီပညာလေးကိုကျွန်တော်တို့ဆက်လိုက်ရအောင်။မိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိတဲ့မက်ဆန်ဂျာလေးကိုတစ်ချက်ဖွင့်ပေးလိုက်ပါ။ကြလို့မက်ဆန်ဂျာကိုကျွန်တော်ဖွင့်ပြပါ့မယ်ဆိုရင်เนาะကြလို့ရှိုးဝက်စာပြပေးခြင်းနေ အကောက်တစ်ခုကိုဖွင့်လိုက်ပါ damage မဟုတ်လို့ရှိရင်ကျော်တို့ပူလိုက်တဲ့ဆာကိုကျော်သတ်မှတ်တဲ့အချိန်ရောက်ရင်အော်တိုပြတ်သွားအောင်လုပ်ခြင်းနဲ့အကောက်တစ်ခုကိုဖွင့်လိုက်ပါကျွန်တော်ကဒီအကောက်တစ်ခုနဲ့ကျွန်တော်ဆန်းလုပ်ပြအောင်ဖြစ်ပါတယ်ဒီအကောက်ကိုဖွင့်လိုက်ပါအကောက်ကိုကျွန်တော်ပို့ခြင်းနဲ့အကောက်ကိုဖွင့်ပြပွားပြဆိုရင်တော့ဒီအပေါ်ညာဘက်ထောင့်မှာရှိတဲ့ဒီ iPhone လေးနဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါ ကြည့်ရင်တော့ဒီအောက်နာပါရှိတယ် go to square combination ဆိုတော့ဒီ top ပုံလေးနဲ့ဒီနေရာကိုတစ်ချက်ထည့်လိုက်ပါပြီးသွားရင်တော့ကျွန်တော်တို့ဒီမှာဒီ support ဒီ box လေးရဲ့နားမှာဒီဘက်မှာ나이ပုံလေးကိုကျွန်တော်ရိဆိုင်များတွေ့ရမှာဖြစ်ပါတယ်အဲ့ဒီ나이ပုံလေးနဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါ ဒါဆိုလို့ရှိရင်တော့ဒီမှာသူစကန့်၄အချိန်၄ကိုသူပေးထားပါလေကျွန်တော်တို့ကကြောပို့ခြင်းနဲ့စာကို၅စကန့်ပြည်တာနဲ့ပြတ်သွားစေခြင်းလာဒါမှမဟုတ်ရင်၁၀စကန့်ပြည်မှပြတ်အော်တိုပြတ်သွားစေခြင်းလာဒါမှမဟုတ်ရင်၁မိနစ်လာ၅မိနစ်လာဒီမှာကျွန်တော်တို့အချိန်ပိုင်းຫນာရီပိုင်း၄ရပ်ပိုင်း၄ကိုသူပေးထားပါလေကြောပို့လိုက်တဲ့စာကိုတည့်ရပြည်မှပြတ်စေခြင်းနေသလိုရှိရင်တော့ဒီမှာ ဒီအပြည့်တာ ਨੇ ဒီကျွန်တော်ပို့တာတဲ့ဆာအော်တိုပြတ်သွားမှဖြစ်ပါတယ်ဒီမှာ72နာရီဒါမှမဟုတ်ရင်6နာရီဒါမှမဟုတ်ရင်10နာရီဒါမှမဟုတ်ရင်မိနစ်30 6မိနစ်9မိနစ်ဆက်တဲ့ဖြစ်ပါတော့ကျွန်တော်တို့မိတ်ဆွေတို့ပြုလို့ခြင်းအချိန်ပိုင်းရောက်တာတဲ့မိတ်ဆွေတို့ပြုလို့ခြင်းတဲ့အချိန်ပိုင်းကိုဒီနေရာမှာတတ်မှတ်ပြီးတော့ ပြလို့လို့ရပါတယ်ကျွန်တော်အဒီမှာ5စက္ကန့်နဲ့ကျွန်တော်အစံပြုတ်လို့ပြမှာဖြစ်ပါတယ်ကျွန်တော်တို့ပို့တဲ့ဆာပို့ပြေးွားတာနဲ့5စက္ကန့်ပြေးတာနဲ့သူကအော်တိုပြတ်သွားမှာဖြစ်ပါတယ်ဒါဆက်လို့ရှိရင်ကျွန်တော်တို့ကျွန်တော်တို့ကရေးလိုက်တဲ့ဆာကိုဒီကူကနဲ့ပြန်ပြီးတော့ဖျက်ဆေးရလည်းမလိုတော့ပါဘူးသူ့ဘတ်သူအော်တိုဖျက်ပြမှာဖြစ်ပါတယ်ဒီမှာဒီနေရာရောက်ပြီးဆိုရင်ကြော်ပြုတ်ခြင်းနဲ့ အချိအကန်ဒါခူကိုရွေးချယ်လိုက်ပါကျွန်တော်အဒီမှာ5စက္ကန့်ကျွန်တော်တတ်မှတ်လိုက်မယ်5စက္ကန့်တတ်မှတ်လိုက်တာ ਨੇ ဒီနေရာလေးကိုနှိပ်လိုက်တာ ਨੇ ဒီမှာဒီနိုင်ပုံလေးအခုလိုမျိုးညှွားမှာဖြစ်ပါတယ်ပြီးွားရင်ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါသလို့ရှိရင်เนาะကျွန်တော်တို့ပို့ခြင်းတဲ့ဆာကိုပို့လို့ရပါဗျ ကြိုပူဇေနေစာ우ကျွန်တော်တို့ကရေးပြီးွားပြီဆိုရင်တော့ဒီပက်ဖိနာမှရှိတယ်ဒီမြားလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာဒီစားလေးကိုကျွန်တော်ပို့ပြီးဖြစ်ပါတယ်ဆက်ပို့လို့ပြီးတာနဲ့5စက္ကန့်ပြေးတာနဲ့ဒီနေရာမှာသူ5စက္ကန့်ပြေးတာနဲ့ဒီစားလေးကအခုလိုမျိုးပြောက်သွားပါမှာဖြစ်ပါတယ်နောက်ဆုံးကြလို့ရှိရင် ดิสาดิปอกเลยแล้วล้นอูปลอกตัวมาဖြစ်ပါတယ်ကျွန်တော်နောက်တစ်စာတစ်ခုကိုကျွန်တော်ထပ်ပြီးတဲ့ปูป략ပါမယ်ສາວยีပါยีပြီးว่ายีဒီเนี่ยเอาไว้ทะนิดเลยပါဒါแล้วรู้ຊິเนาะดิบပြီးมาအချင်းသူยีตรวจနေပါဘီ3 5စက္ကန့်4စက္ကန့်30စက္ကန့်20စက္ကန့်ဘောเนาะအဲ့လိုမျိုး5စက္ကန့်နေยีตรวจပြီးလို့နောက်ဆုံး00စက္ကန့်ရောက်တာねဒီနေရာဟာดิสาဒီဘတ်သူปลอกตัวมาဖြစ်ပါတယ် ကျွန်တော်အခုဒီမှာကြောရေးလိုက်တဲ့ဆာအခုလိုမျိုးပျောက်သွားပြီဆိုလို့ရှိရင်ခဏကြာတာနဲ့ဒီဘောက်တွေပါလုံအောင်ပျောက်သွားမှာဖြစ်ပါတယ်ကျွန်တော်ပြရတဲ့နီးလေးကိုကြည်ပြီးတော့ကျွန်တော်ရဲ့မိတ်ဆွေများမက်ဆန်ဂျာမှာကြောပို့လိုက်တဲ့ဆာတွေကို เจ้าเราต่ํามัดอะไรเฉยออกดาเนออโตปัดตัวปลุเตนี่ลิโอเจ้าไม่เสียเมียลွယ်ตะกูเนี่ยปลุตะเลยเมลูยุ่งจีบาเดเจ้าไม่เสียเมียอะเนาะชิแลนแชมป์จาบาสิครับเนี่ย